nice ပါပါပေါ့เนาะအဲ့ရောက်တပင်းရဝင်ဆောင်မှုဆိုပြီးတော့ကျွန်တော်စထားတာကျွန်တော်တစ်နှစ်ခွဲလောက်ရှိပြီပေါ့เนาะဟုတ်ကဲ့သူတို့ကဘယ်နာမည်ကြီးတွေอ่ะသူတို့ညှက်တယ်ဆိုတော့အော်သူတို့တောင်ညှက်တယ်ဆိုတော့ယုံကြည်မှုတစ်ခုอ่ะလीအဲတော်တော်လေးဟိုဟာခွန်အားဖြစ်တယ်ပေါ့เนาะကိုအသက်30ပြည့်ရင်ကိုတပင်းညှက်ဆိုင်ပြီး30လောက်ပိုင်ရမယ်ပေါ့เนาะခွင့်နိုင်ရမယ်ဆိုတော့အခုမှရွေးချက်ရှိတယ်ဟုတ်ကဲ့တနက်ရှင်းရှင်းလုပ်ပေးပါလေဟိုကစတမာတွေကဘောကြကြတယ်ပေါ့လေအခုကိုကိုယ်တိုင်ကလည်းလိုမျိုးတနက်ရှင်းရှင်းလေးပဲလိုမျိုးသဘောကြတယ်ဟုတ်မင်္ဂလာပါအဲဒီနေ့ကတော့မြောက်ဒဂုံမှာကို customer နှစ်ယောက် booking လုပ်ထားတယ်ပေါ့နော်ကို9နာရီလုပ်ထားတယ်အဲအဲ့ကိုတပင်းသွားချက်မှာပေါ့နော်ဟုတ်ကျွန်တော်ရဲ့လုပ်ငန်းကတော့ဒီ nice barber ပေါ့နော်အဲ့ရောက်တပင်းရဝင်ဆောင်မှုဆိုပြီးတော့ကျွန်တော်စထားတာတော့တနစ်ခွဲလောက်ရှိပြီပေါ့နော်ကိုဗစ် second wave နဲ့တိုးသွားတော့ကိုတို့စိုင်းနေပိတ်လိုက်ရတယ်ပိတ်လိုက်ရတဲ့ခါကျတော့ကိုအဲ့ဒါနဲ့လုံးမရှိဘူးဖြစ်သွားပါဘူးလုံးမရှိဖြစ်သွားတော့အဲ့ဒါနဲ့ကိုဗစ်ကာလထိုင်နေမဲ့တူတူအဲ့ဒါနဲ့ဒီလိုလေးလုံးဖြစ်ဖို့စိတ်ကူးရတော့အဲ့လုံးဖြစ်သွားအိုကေမြန်မာလေးရှုပ်ပေးပါနော်ဒီကိမိုင်းကျွန်တော်ဒီညလေတာအပေါ်မှာစိတ်တိုင်းကြလာဘူးကိုကိုကြိုက်လည်းမဟုတ်ကြဘူးဒီနေ့တည်းမနေဆိုတော့ပုံရတယ်စားလီလာတော့ကအကိုကအဲ့လိုမျိုးဒီအလုပ်ကိုဝါသနာတိတ်ကြည့်တယ်လို့မဟုတ်ဘူးကွာစခဲ့ရတာဒီလိုပဲအဲ့နေဟိုတငယ်ချင်းတယောက်ကနေပေါ်မှာဟိုတပင်းညက်ဆက်ရှိတယ်တဲ့တပင်းညက်ပေးပါတဲ့ဆိုတော့အာကိုကလည်းမညက်တတ်ဘူးလို့တပင်းအားလို့ကျွန်တော်လည်းအဲ့လိုမျိုးဝါသနာမပါဘူးလို့အဲ့အဲ့တော့ကကိုကဒီညက်တဲ့ဟာကိုတိတ်ဝါသနာမပါဘူးဆက်ဆာချင်းဆိုတော့အာနေလှုပ်ပါတဲ့ညက်ပေးပါတဲ့ YouTube အနေနဲ့ပါကြည့်လိုက်ပါတဲ့ဆိုတော့အာနေကို YouTube ကနေကြည့်လိုက်တာ profile တခုအားနေသူဆက်ဘလို့ gain နေဘလို့လုပ်တယ်သူအရှိကန် YouTube မှာလည်းအဲ့လိုမျိုးတင်ပေးရဆရာကြီးရှိရကွာအဲသူတို့ရဲ့ video ဘလို့ gain နေဆက်ကိုဘလို့ gain နေဒါလေးကြည့်ကြည့်ပြီးတော့မှအဲသူ့ကိုစပြီးညှက်ပေးပြတာညှက်ပေးပြတာအခုကလည်းအမျိုးအဲ့သူ့ကိုစညှက်ပေးလိုက်တဲ့အခါကျမှကိုယ်ဒီလုံးမှာဝါသနာပါမန်းသိသွားတာငွေရင်းတွေကလည်းကောင်းတာပါသူတို့ကလည်းကောင်းထိုးပေးတယ်ကတော့မတော်ဝင်ပြီးရောဆိုပြီးတော့အဲ့လိုမျိုးညှက်တာပေါ့နော်အဲ့ဒီကနေပေါ်မှာအဲပထမ5နှစ်လောက်ကိုအဲ့လိုနေပဲညှက်လာတာပေါ့အကို free ပဲဟိုဒီတင်းတန်းတက်ပြီးတော့တင်းတန်းတက်တော့တောင်မှကိုပက်ဆက်ပြီးယူသေးဘူးဆက်ပြီးသေးဘူးအလကားပဲညှက်ပေးတာအလကားညှက်ပေးတာဒီအိမ်ရောက်ဒီဝင်ဆောင်မှုလောက်တော့မှကိုပက်ဆက်နေယူပြီးညှက်တာပေါ့နော်ရှီတောက်လျှောက်ကကိုအလကားတွေဒီပဲအလကားတွေကြာတော့ပေါ့ကို5နှစ်လောက်ကိုအလကားညှက်ပေးတာပေါ့အလကားကြာတကယ်ကိုတင်းတန်းတက်ပြီး professional လောက်ဖြစ်ထားတော့2000နဲ့မှ20002020ကနေစလုပ်ဖြစ်တာပေါ့2020ကနေတင်းတက်တယ်တင်းတက်ပြီးရတယ်အခုဒီမှာအိမ်ရောက်တပင်းညာဝင်ဆောင်မှုဆိုပြီးတော့ကိုလှုပ်လိုက်တာပေါ့နော်အဲ့ဒီညာဒီလက်ကြည့်ပါလေဒီလက်ပိုင်းနဲ့ဒီလက်အန်ဒီမေတူနဲ့ဆက်တယ်ရတာပေါ့နော်အန်ဒီမေတူကဒီအကိုကဒီရန်ကင်းသူရန်ကင်းသားများ group မှာတင်တော့သူကအဲ့ group မှာ join ထားတယ်ထင်ပါတယ် join ထားတော့အဲ့ဒါနေသူကအန်ဒီမီသူကလှမ်းဆက်လိုက်တာစစညှက်တာကလီယန်းညှက်တာအဲဟိုကဥလိမိုရဲ့မြီးပေါ့နော်လီယန်းညှက်တော့ညှက်တဲ့အခါကျတော့ဥလိမိုမညှက်သေးဘူးအဲ့တော့အဲလီယန်းနှစ်ခါလောက်ညှက်ပြီးရကျွန်မအဲတတရမြောက်အခေါက်မှာသူပါညှက်တာပေါ့ဥလိမိုပါညှက်တာပေါ့နော်ဟုတ်ပထမကတော့အန်ဒီမီသူကဖုန်းဆက်တာတပင်လာညှက်ပြီးပါဆိုတော့အန်ဒီမီသူမှလည်းကျွန်တော်မသိဘူးဗျာမသိဘူးအဲ့တော့ခါကျဟုတ်ကဲ့ဟိုလာညက်ပေးပါမယ်ဆိုတော့သူကနေရွှေတောင်ကြားမှာအဲ့ရွှေတောင်ကြားဆိုတော့ကျွန်တော်ကမာရွေးရောက်နေပြီဗျာမရောက်နေဆိုတော့ကျွန်တော်အဲ့ဟိုမလာဘူးပေါ့အဲ့လိုမျိုးပြောသူကလာခဲ့ပါတဲ့အဲ့လိုမျိုးဆက်ဘိန်းနဲ့မလာနိုင်ရင်လဲကားနဲ့လာခဲ့ပေါ့နော်အဲသူကားကပါညာပြန်ပေးမယ်ပေါ့ပြန်ပေးမယ်ဆိုတော့ဟာဟုတ်ကဲ့အဲ့ဆိုလဲကျွန်တော်လာခဲ့မယ်ဆိုပြီးမှတော့လိုက်တာအဲတော့လိုက်တာဟိုရောက်မှဥလင်မူဖြစ်နေဥလင်မူဖြစ်နေတော့အဲ့အဲသူမီးညက်မှာအဲ့သူညက်မှာမဟုတ်ဘူးလေဆိုတော့ဟာဟုတ်ကဲ့ဟုတ်ကဲ့လို့ဆိုပြီးမှအဲနည်းနည်းတော့စိတ်လှုပ်ရှားတာပေါ့နော်ဒါဟိုနာမည်ကြီး celebrity တယောက်ရဲ့အဲ့လိုမျိုးမီးကိုညက်ရတာဆိုတော့နောက်ပြီးလီယန်ကလည်းဟိုသူ့ fan နဲ့သူရှိတယ်ဗျာတိရမလားအဲ့တော့ခါကျတော့
နည်းနည်းတော့စိတ်လှုပ်ရှားတယ်ဒါမလို့ဟိုစင့်ပြေးပါတယ်သူတို့ကြတော့လဲဟိုနာမည်ကြီးတွေလည်းဖြစ်တယ်လीเนาะယုံကြည်မှုတစ်ခုပို့ပြီးတော့ရပါဘောတချို့ကြတော့လဲဒီဘက်ခင်မှာသိရမလားလူတယောက်ကိုအိမ်ကိုတပင်းရခေါ်ဖို့ဆိုတာဟိုနည်းကြောက်ကြတယ်เนาะဒီလူကဟိုဘလို့အကျင်စာရတာလဲဘလို့ကာရီတာလဲဆိုတော့သူမသိရပဲနဲ့ခေါ်တဲ့ခါကျတော့အဆင်မပြေဘူးသူတို့ကဟိုနာမည်ကြီးတွေကသူတို့ညှက်တယ်ဆိုတော့အော်သူတို့တော့ညှက်တယ်ဆိုတော့ယုံကြည်မှုတစ်ခုပါလीအဲတော်တော်လေးဟိုဟာခွန်အားဖြစ်စေတယ်ဗောနော်လူမောညက်ရအောင်ဖိလေမလို့ရှိလဲညက်နေတဲ့ချိန်မှာအဲညက်နေတဲ့ချိန်မှာတော့ပုံမှန်မှာပဲသူကသဘောလဲကောင်းတာဟုတ်လူမောကဟုတ်သဘောကောင်းတယ်ပုံပုံလေးလေးပဲဆိုတော့အဆင်ပြေပါတယ်ဟုတ်ညက်ဖြစ်တယ်ညီမအဲ့တော့အမြဲတမ်းညက်ဖြစ်နေကြပြီဆိုတော့သူကလည်းလီယန်ဖန် group ရှိရလीသူအဲ့ group မှာအကိုရဲ့ post တွေ link ကိုသူ share ပေးထားတာတွေ့တယ်အဲ့အဲ့ link ကို share ပေးလိုက်လို့လေကို clay customer တွေတော်တော်များများရသွားတယ်အဲ့တော့ဟုတ်ကျွန်တော်ကကြတော့ခုကတော့တကောင်း5000ယူရပေါ့နော်တကောင်း5000ယူရဲနှစ်ကောင်းဆိုလို့ရှိရင်9000ယူရဲသုံးကောင်းဆိုလို့ရှိရင်12000ယူရဲပေါ့နော်သုံးကောင်းဆိုလို့ရှိရင်တော့တကောင်း4000ပဲကြတော့မှာပေါ့4ကောင်းနဲ့အထက်ဆိုလို့ရှိရင်တော့တကောင်း3500ပဲယူတော့ပေါ့နော်ခလေးရောလူကြီးရောအကူကတော့5000ပဲယူရဲအကူကပြားများဆိုလို့ရှိရင်တော့ဟိုစနေတနင်္ဂနွေဆိုရင်တော့အကူကအပါပေါ့ပုံများတယ်ညရတာတော့ပုံများတယ်အဲဒီလိုမျိုးဂျားရက်တွေဆိုရင်တော့နည်းနည်းပါတယ်ပေါ့နော်ပြားများပြန်ရှုံကြည့်မယ်ဆိုရင်တော့တရက်တရက်ကို9ယောက်မနေ့တော့9ယောက်6ယောက်တော့ညှက်ဖြစ်ပါတယ်ညှက်ဖြစ်ပါ9ယောက်6ယောက်ဟုတ်တယ်အကူကတော့9ရတဲ့ရက်ဆိုတော့တိတ်မရှိဘူးပေါ့နော်ကတ်စတမာတွေကလည်းတနေ့ခွဲလောက်ရှိပြီဆိုတော့အကူကတော့ကတ်စတမာတွေလည်းများနေပြီဆိုတော့လေဟိုအရင်ကတော့အဲ့လိုမျိုးဟိုအလုံးလုံးမညှက်ရတဲ့ရက်တွေရှိတယ်တချို့ဟိုရက်တွေဆိုလို့ရှိရင်ဟော5 6ရက်တစ်ခေါင်းမှမညှက်ရတဲ့ရက်တွေလည်းရှိတယ်အဲ့လိုမျိုးဆိုရင်တော့မျိုးစိတ်သက်သာတာဘာညာတော့ဖြစ်တာပေါ့ကွာသိရမလားเมนูนี่เลยสอติงแกงจ๋องปาเมยันกินตองกะลาเหมี่ยวตะกงบะหันมิงลาตองญ่อตองมวยปะซ่อนตองโพตองนี่ตาเลยบ่เนาะตะนี่คว่ยด้วยมาสู้ยังกูဟိုဆူမိတာဆိုလို့ရှိရင်တော့ဟိုတော့ဆူမိမယ်ထင်တယ်ဟို390လောက်တော့ဆူမိမယ်390လောက်တော့ဆူမိမယ်ကျန်တဲ့ဟာကတော့အကိုပြန်ပြီးတော့ရင်းနှီးရတာပေါ့နော်ဒီအကိုဆက်တွေဆိုလဲအကိုဟိုဝယ်နောက်ပြီးတော့မှရှုံတယ်တွေဆိုလဲအဲ့လိုမျိုးနည်းနည်းဟောင်းသွားပြီးဆိုတာလည်းမတုံးတော့ဘူးပေါ့နော်ကိုကလည်း customer တယောက်ကိုအဲ့လိုမျိုးတစ်ထည်ရှုံဟိုနောက်တယောက်ကျတော့အဲ့ customer ရှုံပြီးသားဟာထပ်မရှုံတော့အဲ့လိုမျိုးလုပ်တဲ့ခါကျတော့ကိုကရှုံတယ်တွေလဲအကိုကအများကြီးဝယ်ထားတယ်စေတေလောက်ဝယ်ထားတယ်စက်တီဆိုလဲအဲ့လိုမျိုးဟိုဝါလက်တီဆိုတော့လေအဲနှလုံးသုံးလုံးအဲ့လိုမျိုးဝယ်ထားတာဆိုတော့အဲ့မှာပြန်ပြီးတော့ရှင်းရတာပေါ့နော်အကိုကတော့ကိုကတော့ဒီရေရွက်ချက်ကြီးရဲ့ထဲမှာပါတာပေါ့ရေရွက်ချက်ကြီးရဲ့ထဲမှာပါတယ်ဟိုအကိုကရေတို့ပန်းနိုင်နေရေရှိပန်းနိုင်နေအကိုမှရှိတယ်အဲနောက်35နှစ်မှာငါဘယ်လိုလူမျိုးဖြစ်ရမလဲအဲနောက်9နှစ်မှာဘယ်လိုလူမျိုးဖြစ်ရမလဲအကိုကအဲ့လိုမျိုးကိုကဟိုရေတို့တွေရေရှိရှင်းမှန်းချက်တွေထားထားတယ်အခုဆိုရင်အကိုအသက်30ပြည့်ရင်အကိုတပင်းချက်ဆိုင်နေ30လောက်ပိုင်ရမယ်ပေါ့နော်ဖွင့်နိုင်ရမယ်ဆိုတော့အကိုမှာရွေးချက်ရှိတယ်ဟိုကားဆိုလည်းအကိုဘယ်လိုကားမျိုးစီးနိုင်ရမယ်အခုဆိုကိုက Lexus ဆိုအရင်ကြိုက်တယ်ကွာအဲ့မျိုးကိုအသက်30ပြည့်လို့ချင်းဒီ Lexus 300အဲ့အရာဟိုမှာကိုကနေဟိုမှာကားဆိုလည်းဟိုအဖြူဆိုအဖြူအနက်ဆိုအနက်ကိုကအဲ့လိုမျိုးစီးကျင်တဲ့ဟာတွေကိုကနေတိုင်းအဲ့လိုမျိုး visualization လုပ်တယ်ကွာအဲ့လိုမျိုးဒီမင်းချက်ကြီးတဲ့ထင်မှာတော့ပါတယ်အဲ့အဲ့ဒါကြီးကိုဖြစ်အောင်လို့လဲအကိုအမြဲတမ်းအဲ့လိုမျိုးဟိုဖုန်းမှာအစားကွာကိုကဒီမှာ wallpaper တင်ထားတယ်အကိုက lesser ဆိုရင်အရင်ကြိုက်တယ်အဲဒီမှာအကိုနေခြင်းနဲ့အိမ်ပုံစံကိုနေခြင်းနဲ့ဟိုကားပုံစံကိုဖြစ်ရှင်တဲ့ဘဝပေါ့နော်အဲ့ဒါကြီးကိုအမြဲတမ်းကိုကအမြင်အောင်ကြည့်ရပေါ့ကိုစိုင်လဲဖွင့်မယ်ပေါ့နော်ဒီအပြင် home service delivery လဲလိုက်ညံမယ်ဆိုပြီးတော့စဉ်းစားထားရတော့ရှိတယ်เออဒီနှစ်ဆယ်လပိုင်းလောက်တော့ဖွင့်ပြမယ်အကိုဖွင့်ဖို့လုပ်နေကြပြီအခုကဟိုမီဒီယာလည်းရမ်းပြတ်တဲ့အခါမှာကြတော့လေဟိုစိုင်စလုပ်ဖို့ကြတော့အခုလောလောဆယ်မှာဟို business တခုစဖို့ကဘယ်လိုမှအဆင်မပြေသေးလို့လားဘာမှမလုပ်သေးတာဘူးငွေတွေကိုအားပေးကျင်တာဆိုလို့ရှိရင်တော့
ဟိုပြည့်စုံတဲ့အချိန်ကိုမစောင့်ကြပါနဲ့လို့ပြည့်စုံတဲ့အချိန်ဆိုတာဘယ်တော့မှမရှိဘူးကွာသိရမလားလုပ်ငန်းတစ်ခုကိုလုပ်ဖို့အတွက်တချို့ကပြည့်စုံတဲ့အချိန်ကိုစောင့်ကြတယ်ကွာအခုဆိုလို့ရှိရင်ဒီလုပ်ငန်းကိုစလုပ်တော့ဟိုဘာမှမပြည့်စုံဘူးကွာအဲ့မျိုးစက်ပစ္စည်းရာဆိုအခုမှစုံစုံလင်လင်မရှိတာရှိတယ်နောက်တခုနလည်းရှုံတယ်ဒီပါညာတွေအဲ့လိုမျိုးတွေဆိုရင်လည်းအခုအားလုံးပြည့်ပြည့်စုံစုံမရှိဘူးကွာဆက်ဘင်းဆိုလည်းအခုအစုပ်လေးနဲ့ပဲအခုစခဲ့ရတာပေါ့နော်အဲ့လိုနဲ့ပဲစရင်နဲ့မှာပဲဟိုပြန်ပြန်ပြီးဖြည့်ရင်နဲ့ကျွန်တော်ဟိုဒီလိုမျိုးဖြစ်သွားတာပေါ့နော်ဆက်ဆိုလည်းနှလုံးသုံးလုံးဝဲနိုင်တဲ့မျိုးပြည့်ပြည့်စုံစုံလေးဖြစ်လာအောင်ပေါ့နော်အဲတချို့ကြတော့လည်းမျိုးပြည့်စုံတဲ့အချိန်ကိုစရင်နဲ့ဟိုမျိုးဟိုဘလို့ဖြစ်တော့ဘူးကွာသိရမလားဒီကကြောက်နေကြတာပေါ့နော်လူငယ်တွေတော်တော်များများမှာရေရွက်ရှိကြရယ်ပေါ့နော်သူကလည်းသူရှိကြရယ်ဟိုကိုတားကြီးကိုလှုပ်လိုက်လို့ရှင်ဘေးလူတွေကကိုဘယ်လိုထင်မလဲအဲနောက်ပြီးတော့ဟိုဘယ်လိုပြောမလဲကွန်ပျူတာတွေတိုင်ပင်လိုက်လို့ရှင်လည်းအဲ့လိုမျိုးတော်တော်များများကွာအဲ့လိုမျိုးအားမင်းဒါလုံးမလို့လားမင်းမဖြစ်နိုင်ပါဘူးအဲ့လိုမျိုးတွေကများတယ်ကွာအဲ့လိုမျိုး negative သမားတွေကများတယ်အဲ့လိုမျိုးတွေကြောင့်ဟိုမကိုကလည်းလူဆိုတဲ့မျိုးကကြောက်စိတ်ကတက်ခံရှိပြီးသားကွာအဲ့တော့ခါကြတော့ပိုးကြပြီးတော့မလုပ်ဖြစ်တော့ဘူးအခုဆိုလို့ရှိရင်မတိုင်မိဘူးအိမ်ကတော့ကိုမတိုင်မိဘူးကွာမတိုင်မိဘူးကိုတငယ်ချင်းနဲ့ပဲတိုင်မိနေကိုတငယ်ချင်းတယောက်ရှိရဒီလိုလှုပ်ရှင်နေဟိုအဆင်ပြေနိုင်လားအဆင်မပြေနိုင်ဘူးလားသူကလည်းအကိုနဲ့အရန်ခင်းတယ်တငယ်ချင်းကောင်းလို့ပြောလို့ရတယ်ပေါ့နော်အဲသူနဲ့ပဲတိကတိုင်မိနေသူကတော့ဟို positive တမဟာအကိုကောင်းတယ်လှုပ်ဆိုတာကြီးပဲအဲ့လိုမျိုးဆိုတော့တိကတော့ကိုဘေးဘက်ဝင်ချင်းမှာပေါ့နော်အဲ့လိုမျိုး negative တမရှိနေလို့ရှိရင်တော့အဲ့လိုမျိုးနည်းနည်းဖိုးဝေးရချောင်ပေါ့သိရမလားနည်းနည်းဟို positive မြင်တတ်တဲ့လူအားပေးစကားပြောမယ့်လူရင်းနဲ့ပဲပေါင်းတာတင်တာကောင်းတယ်အပေါင်းအသင်းတွေကလည်းအရေးပါတယ်လीเนาะလုပ်ငန်းတစ်ခုလုပ်ဖို့ဆိုလို့ရှင်သူတို့ရှိရတဲ့ idea တွေယူတယ်အဲနောက်ပြီးတော့လူလာဆိုရင်ပြန်ဖြည့်တယ်ပုံရင်းအဆိုရင်လည်းနှုတ်ပလိုက်တယ်ပေါ့နော်အဓိကအဲ့လိုမျိုးနဲ့ပဲကိုကတော့တော့ကိုတို့ကတော့ဒါတစ်ခါညက်တစ်ခါတန်ရှင်းလေးလုပ်ရတာပေါ့နော်တန်ရှင်းလုပ်တယ်နောက်ပြီးအရက်ပြန်ဖြန်းတယ်အရက်ပြန်ဖြန်းတယ်နောက်ပြီးနှစ်ခါနေနောက် customer တယောက်ရှိသွားလို့ရှင်တစ်ခါအရက်ပြန်ဖြန်းတယ်ပေါ့နော်ဟုတ်ကဲ့တန်တန်ရှင်းရှင်းလုပ်ပေးပါလေcustomer တွေကသဘောကျကြဆိုလीအခုကိုတန်းကလည်းလိုမျိုးတက်တန်ရှင်းရှင်းလေးပဲလိုမျိုးသဘောကျတယ်ဆာရှုံနေတွေကအကွာငားတယ်လောက်ပါတယ်ပေါ့နော်ဒီလိုမျိုး plastic ထုတ်ထားနောက်တိမ်ပြောင်းပြီဆိုရင်ဒီကောင်မတုံးတော့ပေါ့နော်နောက်တစ်ဆယ်တုံးတယ်ပေါ့တက်နိုင်တော့ဒီဟိုခုနကတုံးတဲ့တပင်ခါရဲ့ဖော့ရတယ်ပေါ့တက်နိုင်တော့တစ်ခါတုံးနေပဲလှုပ်ပေးထားတယ်ပေါ့ဟုတ်တယ်အကိုအရင်ကကျတော့ဒီပုံမှန်အဝတ်စားနဲ့ပဲတွားညက်တာတွားညက်တဲ့အခါမှာကျတော့အနေ confidence တိတ်မရှိဘူးကွာသိရမလားအဲ့တော့ခါကျ uniform လေးလုပ်မယ်ဆိုပြီးတော့အရွယ်ချက်နဲ့လုပ်ဖြစ်သွားတာနာမည်လေးကြောဘယ်လိုစဉ်းစားမှုပြီးလဲအဲနာမည်ဟိုကိုကကွာအဲ့လိုမျိုးအကောင့်နေကြီးပဲပေးချင်တာ customer တွေကိုသူတို့ဟိုဆိုင်မတွားတဲ့အခါကျတော့သူတို့အတွက်အချိန်လည်းမကုန်ဘူးအဲအချိန်မကုန်ဘူးနောက်ထပ်ဟိုဘယ်လိုပြောမလဲဟိုအခုဆိုစီသေးကြီးကြီးရကွာစီလည်းမကုန်တော့သိရမလားနောက်ပြီးတော့ဟိုတန်ရှင်းတက်ရတဲ့ဟာလေကိုအကောင်းဆုံးတွေပဲပေးခြင်းတဲ့အခါကျတော့အဲ့လိုမျိုးသူ nice barber လို့ပဲပေးလိုက်တာအဲကျွန်တော် nice barber ပေးလေးလဲထောင်ထားပါတယ်လို့အဲ့မှာလဲကျွန်တော်တို့ဟို customer review တွေလည်းအများကြီးရှိပါတယ်ကျွန်တော်လည်းဒီဟိုအိမ်ရောက်တပင်းညဝန်ဆောင်မှုဟိုနှစ်သက်တယ်ဆိုလို့ရှိရင်လည်းဒါခေါ်ယူပြီးတော့ဒါအားပေးလို့ရပါတယ်လို့เนาะကျွန်တော်ဒီဆယ်လာပိုင်းလောက်ကိုတပင်းညဆိုင်ဖွင့်ဖို့ရှိရပါเนาะအဲ့ဒါကြလို့ရှိရင်လည်းအားပေးကြပါဦးလို့ကျွန်တော်က4533334444ကိုဆက်သွယ်ပြီးတော့ကျွန်တော်တပင်းအိမ်ရောက်တပင်းညဝန်ဆောင်မှုကိုလိုချင်နေဆိုရင်တော့အဲ့မှာ booking လာတင်လို့ရတယ်ပေါ့နော်ဟုတ်